ရခိုင်ပြည်နယ်အတွင်းအကြမ်းဖက်မှုများကိုစုံစမ်းစစ်ဆေးရမှာ ARSC အကြမ်းဖက်သမားတွေရဲ့ရဆက်မှုတွေလည်းပါဝင်ရမယ်လို့ကုလသမဂ္ဂလူ့ကျွင်းကောင်စီမှပြုလုပ်တဲ့တကားဖွင့်ရှင်းလင်းပွဲမှာကုလသမဂ္ဂဆိုင်ရာမြန်မာတပ်အမတ်ကြီးဦးဟောက်ကျိုးစွန်းကတုတ်ပြန်ပြောကြားခဲ့ပါတယ်နိုင်ငံသားရေးဝင်ကြီးဌာနရဲ့သတင်းထုတ်ပြန်မှုအရကုလသမဂ္ဂလူ့ကျွင်းကောင်စီအဖွဲ့ဝင်နိုင်ငံတွေရဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့မြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့ခီးစဉ်တွေနဲ့ပတ်သက်ပြီးကုလသမဂ္ဂလူ့ကျွင်းကောင်စီမှမေလ14ရက်နေ့ကတကားဖွင့်ရှင်းလင်းပွဲတစ်ရက်ပြုလုပ်ခဲ့ပြီးအဲဒီရှင်းလင်းပွဲမှာမြန်မာအမြဲတမ်းကိုယ်စားလှယ်တပ်အမတ်ကြီးဦးဟောက်ဒိုစွန်းကမြေတီလူအခွင့်အရေးချုပ်ဖောက်မှုများကိုမှအကာအကွယ်ပေးမှာမဟုတ်ကြောင်းကိုမြန်မာအစိုးရအနေနဲ့တတ်တလဲလဲပြောကြားခဲ့ပြီးဖြစ်ကြောင်းအထောက်အထားတင်ပြနိုင်တဲ့ဆွဆွဲချက်တွေကိုတရားဥပဒေအရစစ်ဆေးရေးမှုတွေပြုလုပ်သွားမယ်လို့ရှင်းလင်းပြောကြားခဲ့ပါတယ်လူအခွင့်အရေးချိုးဖောက်ကျူးလွန်မှုတွေနဲ့ပတ်သက်ပြီးလက်ရှိကြုံတွေ့နေရတဲ့လူသားချင်းစာနာမှုပြဿနာဟာ ARSC အကြမ်းဖက်သမားတွေကရခိုင်ပြည်နယ်မြောက်ပိုင်းရှိနေဆက်လွန်ကျွင်းစခန်း30ကိုတိုက်ခိုက်ခဲ့တာကြောင့်ဖြစ်ပေါ်ခဲ့တာကိုမမေ့တင်ကြောင်းပဋိပက္ခရဲ့အရင်မြင်နဲ့အပြစ်မဲ့ဟင်တို့ရခိုင်ဗုဒ္ဓဘာသာနဲ့အခြားတိုင်းဒေသမျိုးနွယ်စုတွေကိုအကြမ်းဖက်သမားတွေကရက်ဆက်ကြမ်းကြုတ်စွာတပ်ဖြတ်မှုတွေကိုတော့အနောက်မီဒီယာတွေကမတိကျိုးကြုံပြုနေကြကြောင်းမွတ်စလင်တွေနှိပ်စက်ခံတားကောင်ဖြစ်နေရကြောင်းဇဏအောင်ဖန်တီးမှုတွေကိုဒရက်ဆက်ဖော်ပြမှုတွေအောက်မှာအမန်တရားဟာဖုံးကွယ်ခံနေရကြောင်းအလွန်ရှုပ်ထွေးပြီးနိုင်ငံအရာထိခိုက်လွယ်တဲ့ရခိုင်ပြည်ထနာကိုမျှတမှုရှိပြီးအပြူသဘောဆောင်တဲ့နိဒန်နဲ့သာမှန်ကန်စွာဖြေရှင်းနိုင်မှာဖြစ်ကြောင်းတန်အမတ်ကြီးဦးဟောက်ဒူစွန်းကတုတ်ပြန်ပြောကြားခဲ့တယ်လို့နိုင်ငံရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်ဆလပိမြန်မာတပ်အမတ်ကြီးက ARSC ကိုလည်းရခိုင်ပြည်နယ်ရှိအရက်သားပြည်သူတွေအပေါ်ရက်ဆက်ကြမ်းကြုတ်မှုတွေကျူးလွန်ခဲ့ကြခြင်းအတွက်အရေးယူဖို့လိုအပ်ကြောင်းနဲ့အကြမ်းဖက်မှုတွေကိုစုံစမ်းစစ်ဆေးရမှာ ARSC အကြမ်းဖက်သမားတွေရဲ့ရက်ဆက်မှုတွေလည်းပါဝင်ရမယ်လို့တုတ်ပြန်ပြောကြားခဲ့ကြောင်းသိရပါတယ်နိုင်ငံတော်တိုင်းပြည်ငံရုံးဝန်ကြီးဌာနညွန်ကြားမှုချုပ်ဦးစောထိပ်ကလည်းရခိုင်ပြည်နယ်အရေးရဲ့အဓိကစစ်မြေဟာအစွန်းရောက်အကြမ်းဖက် ARSC ဆိုတဲ့အဖွဲ့အစည်းရဲ့အကြမ်းဖက်လုပ်ရက်တွေကြောင့်သာဖြစ်တယ်လို့ပြောကြားထားပါတယ်ဟိုနော်ဟို16ခုနှစ်အော်တိုဘာ9ရက်နေ့မှာအာဆာကတိုက်တယ်၃နေရာကိုတိုက်တယ်အဲ2016ခုနှစ်စက်တင်ဘာလ9ရက်နေ့မှာကိုဗီယန်နန်ကဒါမြန်မာနိုင်ငံကပြန်သွားတဲ့တလတိတိကျတဲ့နေ့ပေါ့နော်နောက်တစ်ခုကကိုဗီယန်နန်ဟိုအကြံပေးကော်မရှင်ရဲ့ final report ပေါ့နော်လူ့ကစီမံသာကဩဂုတ24ရက်နေ့မှာ launch လုပ်တယ်အဲ24ရက်နေ့ညသကောင်ကြော်ပေါ့နော်နောက်နေ့25မိနစ်စောစောပိုင်းမှာစပြီးတော့အဲစက္ကန့်30နဲ့တက်တနေရတိုက်တယ်အဲ့ဒါနေစပြီးတော့ဒီကြေကနာလေးဖြစ်တော့တကယ်အခြေခံဟိုမူလကဟိုအရင်တော့ကျွန်တော်တို့ဖြစ်ခဲ့ဘူးလေအလဲတန်းကြောင့်ရေးကွန်းနဲ့ဖြစ်ခဲ့ဘူးလေ2012ခုနှစ်မှာဖြစ်ခဲ့ဘူးလေတို့တော့အဲ့ဒါလေးအကုန်လုံးငိမ့်နေပြီးဘာမှမဖြစ်ဘူးဘာမှမဖြစ်တဲ့ဟာကိုစပြီးတော့ကြေကနာလေးဖန်ပြီးတယ်မိကြီးဖပြီးတော့ဒီကြေကနာမိဘကိုစပြီးတော့ချို့တာကဘာလို့လဲဆိုတော့အာစာပေါ့နော်အာစာအဲ့အာစာကိုကျွန်တော်တို့နိုင်ငံတော်ဆိုတာကအကျံပဲအုပ်စုအဖွဲ့အစည်းချင်းပြင်ညာထားတယ်ပြန်စစ်သားကြည့်အာစာသာတက်ခတ်မှုတွေမလုပ်ဘူးဒီကြေကနာတွေမဆန်နေဘူးဆိုရင်အခုချိန်မှာဟိုရခိုင်ပြည်နယ်အခြေအနေတော်တော်လေးတိုးတက်နေပြီအဲ့အခြေအနေနဲ့ဆက်ဆက်ပြီးတော့လည်းကျွန်တော်တို့ဒီဘက်မှာပေါ့နော်အခြားကိစ္စရပ်တွေမှာလည်းတိုးတက်မှုတွေအများကြီးဖြစ်နေပြီတော့နိုင်ငံကဟိုနဲ့ဆက်ဆံရေးအနေထားပေါ့နော်တော့ရင်းနှီးမြှုပ်နှံသူတွေရဲ့ယုံကြည်မှုပေါ့နော်အစစအရာရာကတော်တော်တကူအခြေအနေနဲ့အများကြီးကွာနေမယ်လို့ကျွန်တော်ကမြင်တယ်ဒီကြေကနာတွေစပြီးတော့ဖန်ပြီးကြရတာတကယ်စစ်မြေ root cause ကတွန်းရောက်ကြမ်းဖက်ပေါ့နော်တွန်းရောက်ကြမ်းဖက်ဝါးစီတွေလုဆောင်လာတဲ့အာသာဆိုတဲ့အကြမ်းဖက်ပေါ်ရှိနေသူ့ရဲ့အကြမ်းဖက်လုပ်ရတဲ့ကြောင့်ဖြစ်တယ်ဆိုတာဟိုကျွန်တော်ကချင်းချင်းလေးလေးပြောချင်တယ်အဲ့ဒီအစီအွေကိုလက်ရှိအလှည့်ကျဥက္ကဋ္ဌဖြစ်တဲ့ပိုလန်နိုင်ငံကဥဆောင်ကျင်းပခဲ့ပြီးခီးစဉ်တွေကိုဥဆောင်စီစဉ်တဲ့ကူဝိတ်ပီရူနဲ့ UK တို့ကဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံခီးစဉ်တွေနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ကတက်ရောက်ခဲ့တဲ့လွန်ကြွေးကောင်စီဝင်နိုင်ငံတွေဖြစ်ကြတဲ့တရုတ်အမေရိကန်ဆွီဒင်ပြင်သစ်ကဇက်စတန်Equatoria Guinea, Russia, Netherlands, Poland နိုင်ငံတို့ကဆွေးနွေးခဲ့ကြကြောင်းနိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်